အားလုံးပဲမင်္ဂလာပါเนาะမတို့ရှိတခန်းပြီးသွားပြီဆိုတော့နောက်ထပ် chapter ပေါ့เนาะနောက်ထပ်တခန်းကိုစာဆက်ပြီးတော့သွားပြေးပါမယ်အဲ့တော့တခန်းကဘယ်အခန်းကိုတောင်းမလဲဆိုလို့ရှင်မကောင်းစင်နေတယ်မယ် depreciation and accumulated depreciation depreciation and accumulated depreciation ခန်းလေးကိုတွားရမယ်နော်။ဒါဆိုမတို့အရင်ဦးဆုံးဒီ depreciation တွေတတာတွေကိုမသိခင်မှာမတို့ဒီຢာတွေကဘာနေစပြီးတော့မှဖြစ်လာတာလဲပေါ့နော်။တနည်းအားဖြင့် depreciation ဆိုတာဒီမတို့တန်ဖိုးလျှော့တဲ့အကြောင်းအရာတွေ accumulated depreciation ဆိုတာကဒီ depreciation တန်ဖိုးတွေကိုစုစုပေါင်းထားတာတွေကိုပြောချင်တာပေါ့နော်။ဒါဆိုမတို့တန်ဖိုးတွေမလျှော့ခင်မှာဘယ်အရာတွေကိုတန်ဖိုးလျှော့ရလဲဆိုတာကိုသိရမယ်ပေါ့နော်လုပ်ငန်းတွေမှာဆိုရင်မတို့ပိုင်ဆိုင်တဲ့လုပ်ငန်းရဲ့ပိုင်ဆိုင်တဲ့ asset တွေဆိုတာတွေရှိရပေါ့နော် asset တွေဆိုလို့ရှင်ဒါမတို့အမြင်တွေ့နိုင်တာကားတွေဒါမလုပ်ငန်းရဲ့ပေါ့နော်ဒါသူရဲ့ယုံငန်းအဆောင်တွေဖြစ်နိုင်နေဒါစသဖြင့်ပေါ့နော်ဒါလုပ်ငန်းရဲ့ပိုင်ဆိုင်တဲ့ asset တွေအဲ့ဒီ asset တွေကမတို့ဘာတွေရှိနိုင်လဲဆိုရင် asset တွေဆိုရင်အမျိုးအစားတည်ဒါအမရို non current asset ရှိမယ် current asset ရှိမယ်ဆိုပြီးတော့အမရို့သိခဲ့ရပေါ့နော်ဒါဆိုရင်မတို့အခုပြောချင်တဲ့အကြောင်းအရာမှာမှအဓိကပေါ့နော်လုပ်ငန်းရဲ့ပိုင်ဆိုင်တဲ့ asset တွေအနေနဲ့ကာလရှည်ပိုင်ဆိုင်တဲ့ asset တွေဒီ non current asset တွေလို့ခေါ်ရပေါ့ဒါဆိုအဲ့ဒီ non current asset တွေနဲ့ပတ်သက်ပြီးတော့မှလေ့လာရမှာဒီ monetary depreciation and accumulated depreciation အခန်းမှာလေ့လာပြရမှာပေါ့နော်ဒါဆိုမတို့အရင်ဦးဆုံးမရတီရတဲ့ non current asset တွေဆိုတဲ့အခါမှာအမျိုးအစားတွေဒီဒါအရင်တော့ကတော့ non current asset ဒီဒါကာလရှည်ပိုင်ဆိုင်တဲ့အရာတွေလို့ဒါတည်ခဲ့ရပေါ့နော်ဒါဆိုအဲ့လိုကာလရှည်ပိုင်ဆိုင်တဲ့အရာတွေတို့ပြောရင်ဒါမှတော့ land and building တွေရှိမယ်အပြီး machinery တွေရှိမယ်တခြား equipment တွေရှိမယ်ပေါ့နော်အဲ့လိုမျိုးပိုင်ဆိုင်တဲ့ asset တွေကိုမှပေါ့နော်အမတို့ကဒါ non current asset တွေကအလွယ်တကူဒါမျိုးတွေရှိတယ်ဆိုတော့အမတို့သိခဲ့တယ်ပေါ့နော်အဲ့ဒါလေးကိုမတို့ကဒီမှာနောက်ထပ်ပေါ့နော်ကိုယ့်ရဲ့ဒီပိုင်ဆိုင်တဲ့ non current asset တွေကိုမှမတို့အမျိုးအစားဘယ်နှမျိုးလေးခွဲထားတယ်ဆိုတာလေးကိုလည်းမတို့ပြန်ထပ်ပြီးတော့မှလေ့လာကြည့်ကြည့်အောင်နော်ဒါကြောင့် two types of non current assetဒါဆိုမတို့ non current asset နဲ့ပတ်သက်ရင်ဒါမတို့ဘယ်နှမျိုးရှိမလဲဆိုလို့ရှိရင်အမျိုးအစား2မျိုးခွဲလို့ရတယ်ဆိုတာလေးကိုသိရမယ်။ဒါဆိုပထမအဦးဆုံးနံပါတ်1နံပါတ်1 tangible non current asset tangible non current asset ဆိုတာဒီတနည်းအားဖြင့်ထိတွေ့ကင်တွေ့လို့ရတဲ့ asset တွေကိုပြောချင်တာပါဒါဒီတနည်းအားဖြင့်ထိတွေ့ကင်တွေ့လို့ရတဲ့ can be see မြင်လဲမြင်နိုင်တဲ့ထိတွေ့ကင်တွေ့လို့ရတဲ့ asset တွေကိုပြောချင်တာအဲဆိုမှတို့ဘာတွေရှိတယ်လဲဆိုလို့ရှင်လုပ်ငန်းမှာရှိတဲ့အဆောင်အုံတွေဒီလုပ်ငန်းရဲ့ပိုင်ဆိုင်တဲ့ asset ကာလအနေနဲ့ပြောမယ်ဆိုရင်ဒါတစ်နှစ်ထက်ကျော်ပြီးပိုင်ဆိုင်တဲ့ asset တွေဒါဒီမှာတို့ဘာဖြစ်နေရလဲမြင်လဲမြင်ရတယ်ထိတွေ့လဲကင်တွေ့လို့ရတယ်ပေါ့နော်ဒါကြောင့်သူ့အမတို့ tangible non current asset လို့ခေါ်လို့ရတယ်နောက်ပြီးတော့ရင်လုပ်ငန်းမှာပိုင်တဲ့ကားတွေရှိတယ်ဒါဆိုဒီကားတွေဒီလဲအမတို့ဘာလို့လဲမြင်လဲမြင်ရတယ်ထိတွေ့ကင်တွေ့လို့လဲရတယ်ဒါဆိုရင်ဒီ asset တွေဒီ tangible non current asset တွေလို့ခေါ်ရဲပေါ့ဟုတ်ပြီနော်ဒါဆိုအမတို့အောက်လေးမှာအိမ်ဆက်မယ်အိမ်ဆက်မယ်အနေနဲ့building အဆောင်အုံနေပြီးရင် machine စက်ပစ္စည်းတွေစက်ပစ္စည်းတွေဆိုတာဒီလဲဒီတိုင်းပဲပေါ့ဒါမှတော့စက်ပစ္စည်းတွေဆိုတာဒီထိတွေ့ကြင်တယ်လို့လဲရတယ်မြင်လဲမြင်ရတယ်ဒါကြောင့်မလို့ဒီပစ္စည်းတွေဒီမတို့ tangible non current asset တွေလို့ပြောချင်တာပေါ့เนาะဒါဆိုမတို့နောက်တစ်ခု number 2 number 2ဒီIntangible non-current asset Intangible non-current asset တွေလို့ပြောရင်ဒါမှတော့ tangible ရဲ့ဖြောင်းမြတ်ပေါ့နော် Intangible လို့ပြောလိုက်တဲ့အတွက်ကြောင့်မို့လို့သူဒီထိတွေ့ကင်တွေ့လို့လည်းမရဘူးမြင်လည်းမမြင်ရဘူးဒါကြောင့်မို့လို့သူက cannot be seen
ီတွေးကင်တွေလိုလည်းမရဘူးမြင်လည်းမမြင်ရဘူးဒီလိုမျိုး asset တွေဒီဒါပေမဲ့လုပ်ငန်းကတော့ကာလရှည်ပိုင်ဆိုင်ထားတဲ့အရာတစ်ခုဒါကြောင့်သူဒီ non current asset တွေပါစဉ်းရင်းသွင်းရမယ်ဒါပေမဲ့ဒါဒီပါအမျိုးအစားဖြစ်သွားလဲဆိုရင်တော့ intangible non current asset နေနဲ့ဖြစ်သွားမယ်အဲ့တော့ example ရဆိုရင်တော့ကိုဝဲကိုဝဲဆိုတာဒီတနည်းအားဖြင့်မတော်နာမည်ကောင်းကိုပြောချင်တာပေါ့နော်ပြီးသွားရင်မရိုပေးတက်မူပိုင်ခွင့်နေကိုပြောချင်တာဒါအများကြီးရှိတယ်ပေါ့နော်နောက် license အားဖြင့်ဒီအကြောင်းအရာလေးတွေလည်းရှိတယ်ပေါ့နော်ကိုယ်ကကျတော့နာမည်ကောင်းလုပ်ငန်းရဲ့နာမည်ကောင်းတစ်ခုကဒါလုပ်ငန်းရဲ့ပိုင်ဆိုင်တဲ့အရာအဲ့တော့နာမည်ကောင်းဒီကာလရှိတစ်ခုနေနဲ့ဒီလုပ်ငန်းကရက်တည်နေတာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့နာမည်ကောင်းဒီလည်းမဖြစ်နေမှလည်းဆိုရင်ကာလကြာရှည်တဲ့အထိရှိနေမှလေဒါကြောင့်အဲ့ဒါဒီ non current asset နေနဲ့ရှိပဲဒါပေမဲ့ကိုယ်ဆိုရင်နာမည်ကောင်းဒီမြင်လည်းမမြင်ရဘူးထိတွေ့ကင်တွေ့လို့လည်းမရတဲ့ asset ဖြစ်တဲ့အတွက်ကြောင့်မလို့သူက intangible non current asset နေနဲ့ရှိနေတယ်ပေါ့နော်နောက်ပြီးတော့ရင် patent ဆိုတဲ့ mobile ခွင့်အာမတို့ဒီငယ်တချင်းရေးတဲ့သူတွေရှိတယ်ဒါတချင်းရေးတဲ့သူတွေဆိုရင်ဒါသူရဲ့ဒီတချင်းတပုတ်ဖြစ်လာဖို့အတွက်ဆိုရင်ဒါပဲသူကိုရောင်းလိုက်ရောင်းလိုက်တယ်ပေါ့နော်ဆိုတဲ့တချင်းဆိုတဲ့သူကိုရောင်းလိုက်တယ်ဒါဆိုရင်ဒီသူရဲ့ရေးလိုက်တဲ့ဒါဒီတချင်းကဒါသူမူပိုင်နမည်ပေါ့နော်ရှိနေတယ်ဆိုတဲ့သူကလည်းသူရဲ့ဒီပထမအဦးဆုံးသူရဲ့ဇာတ်တည်းဆရာကသူ့အတွက်ကိုရေးပေးထားတယ်ပေါ့နော်ဒါသူရဲ့မူပိုင်တချင်းပေါ့နော်အဲအဲ့ဒီလိုမျိုးမူပိုင်ခွင့်ဆိုတာရှိရပေါ့နော်အဲ့လိုမူပိုင်ခွင့်နေကိုမတော်ဈေးတစ်ခုနဲ့ပေးပြီးတော့မှဝယ်ရတာတွေရှိတယ်ပေါ့နော်အဲအဲ့ဒီအတွက်ကြောင့်မို့လို့မူပိုင်ခွင့်ပေးတန်းဆိုတဲ့အကြောင်းအရာဒီလဲဒါပိုင်ဆိုင်တဲ့အရာတစ်ခုပေါ့နော်လုပ်ငန်းတစ်ခုဆိုခဲ့ရင်လဲဒါလုပ်ငန်းတချင်းရေတချင်းသူရဲ့အဖွဲ့အစည်းရှိမှာပေါ့နော်အဲအဲ့လိုမျိုးပိုင်ဆိုင်တဲ့အရာတစ်ခုပဲမူပိုင်ခွင့်နေပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်လည်းဒါဒီထိတွေ့ကင်တွေ့လို့လည်းမရဘူးပိုင်ဆိုင်တဲ့အရာတော့ဟုတ်တယ်ဒါပေမဲ့မြင်လည်းမမြင်ရဘူးဒါကြောင့်ဒီအရာဒီလုပ်ငန်းမှာရှိနေတဲ့ပိုင်ဆိုင်တဲ့ asset တော့ဖြစ်မယ်ဒါပေမဲ့အဲ့ဒါ intangible အုပ်စုတွေမှာပါသွားမယ်ပေါ့နော်ဒါကြောင့်မတို့ရင်တော့ non-current asset non-current asset ဒီတိုင်းပဲအလွယ်တကူခေါ်ခဲ့တယ်ပေါ့နော်အဲအခုဆိုရင်တော့ဒီ non-current asset ကိုမှအမျိုးအစားခွဲလို့ရနိုင်တယ်ဆိုတာလေးကိုသိရမယ် tangible နဲ့ intangible ရှိတယ်ပေါ့နော်အလွယ်မှတ်ရမယ်ဆိုရင် tangible ဒီမြင်ရတယ်ထိတွေ့ကင်တွေ့လို့လည်းရတယ်ဒါဒီလုပ်ငန်းရဲ့ပိုင်ဆိုင်တဲ့ asset တွေပဲဥပမာဘာတွေရှိမှလဲလုပ်ငန်းရဲ့အဆောက်အုံတွေရှိမယ်စက်ပစ္စည်းတွေရှိမယ်ကွန်ပျူတာတွေတစသဖြင့်ပေါ့နော်ဒီလိုအကြောင်းအရာတွေဒီလုပ်ငန်းရဲ့ပိုင်ဆိုင်တဲ့ asset ဒါပေမဲ့သူဒီထိတွေ့ကင်တွေ့လို့ရတယ်မြင်ရတဲ့အတွက်ကြောင့် tangible အုပ်စုတွေမှာရှိမယ်အဲနောက်တစ်ခုကကြတော့ထိတွေ့ကင်တဲ့လူလည်းမရဘူးမြင်လည်းမမြင်ရဘူးဒီလိုမျိုး asset တွေဆိုခဲ့ရင်လုပ်ငန်းကသူ့ရဲ့ပိုင်ဆိုင်တဲ့အရာဒီကာလတစ်ခုထိတော့ရှိနေတယ်ဒါကိုမတို့ကဘယ်ထဲမှာထည့်ပြင်းလဲဆိုရင် intangible non current asset နေထဲမှာတွင်ပြရဒါမဲ့ဒါတွေဒီ non current asset ကောင်းစင်အောင်မှာပဲရှိနေတာပေါ့နော်ဒါဆိုလို့ရှင်မတို့အဓိကဒီခန်းမှာသွားချင်တာကကြတော့ဒါ asset non current asset နဲ့ပတ်သက်ရင်အမျိုးအစားနှစ်ခုရှိတယ်ဆိုတော့မတို့ဒီကရမယ်ပေါ့เนาะအဲ့တော့အဓိကမတို့သွားချင်တဲ့အကြောင်းအရာကကြတော့ဒီခန်းနဲ့ပတ်သက်ခင်ရင်မတို့အဓိကသွားမှာက tangible non current asset နဲ့ပတ်သက်ပြီးတော့မှဒါသွားမှာပေါ့เนาะဒါဆိုမတို့ tangible non current asset တည်ရလို့ပြောရှင်ခေါင်းစဉ်ပေါ့เนาะမတို့ non current asset ဒါမတို့ခု level 3မှာဆိုရင်တော့အဲ့ဒီ non current asset တည်အကုန်လုံးကြီးကိုမတို့ကနာမည်လေးတစ်မျိုးနဲ့ပဲခေါ်လိုက်တော့မှာပေါ့เนาะအဲ့ဒီခေါင်းစဉ်လေးကိုဒီမှာရေးပေးပါမယ်Property, plan and equipment. တနည်းအားဖြင့်သူ့ကိုမတော် PPE လို့ခေါ်ရဲပေါ့နော်တနည်းအားဖြင့်ဒါဒီလုပ်ငန်းမှာထိတွေ့ကင်တွေ့လို့ရတဲ့ asset တနည်းအားဖြင့်ဒါတွေ tangible non current asset တွေပါ property plans and equipment လို့ခမတို့ခေါ်လိုက်တယ်ပေါ့နော်ဒါဆိုဒီ property plans and equipment ဆိုတာကဒါခမတို့အစ်စ်ဆန်မဟုတ်ဘူးပေါ့နော်လုပ်ငန်းရဲ့ပိုင်ဆိုင်တဲ့အရာတွေကိုပဲရှိသမျှလုပ်ငန်းမှာရှိနေတဲ့ပိုင်ဆိုင်တဲ့ tangible non current asset တွေကိုစုပေါင်းပြီးတော့မှမရဒီနာမည်တစ်ခုတည်းပဲခေါ်လိုက်တာ property plans and equipment လို့
ပဲအမတို့ခေါ်ရမယ်။ရင်းနှီးဆိုမှာတော့ပုံမှန်အမတို့ statement of financial position မှာဆင်းဆွဲရင်နိုင်ငံရေးခေါင်းစဉ်အောက်မှာဒါမှမဟုတ်လုပ်ငန်းရေးပိုင်ဆိုင်တဲ့ပစ္စည်းတစ်ခုချင်းစီကိုအမတို့ခြာရေးတယ်ပေါ့နော်။အခုမှကျတော့အမတို့ဒီလိုအဲ့လိုမရေးတော့ဘူး။ဒါသူရဲ့တတ်မှတ်တဲ့ format ကပုံစံပြောင်းသွားတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒါမှမဟုတ်ဒါပုံမှန်ဆွေးနွေးကြပုံစံလေးမှမှနိုင်ငံရေး asset လို့ပြောရင်တော့အမတို့ရှိသမျှပစ္စည်းတွေအမျိုးအစားအကုန်လုံးကိုပေါင်းပြီးတော့မှ property plants and equipment ဆိုတဲ့တကြောင်လေးကိုပဲရှင်းပြီးရှိသမျှ asset တွေအကုန်လုံးကိုပေါင်းပြီးတစ်ခုတည်းပဲအမတို့ရှင်းပြရအောင်။တန်ဖိုးတွေကလည်းဒါမှမဟုတ် building ရှိမယ်ဆိုရင် building ရဲ့တန်ဖိုး machine ရှိမယ်ဆိုလည်း machine ရဲ့တန်ဖိုးစသဖြင့်ဒီအကုန်လုံးကိုပေါင်းပြီးတော့ wildlife ကတကြောင်လေးပဲရှင်းပြရအောင်ပေါ့နော်။ဒီနိုင် current asset တွေဒါဒီတနည်းအားဖြင့်တန်ကြီးပဲနိုင် current asset တွေကိုမှတစ်မျိုးပဲရှင်းလိုက်တော့တယ် property plants and equipment ရေလို့ပဲရှင်းပြလိုက်တော့မယ်။ဟုတ်ပြီနော်။ဒါဆိုရင်မတို့ဒီ property ဆိုတာဒီဘလို့အကြောင်းအရာခေါင်းစဉ်လေးတွေကသူ့ခေါင်းစဉ်ထဲမှာလာပြီးပေါင်းထားတာလဲပေါ့နော်။ဒါဆိုရင်မတို့ဒီမှာ property ဆိုတာဒီဒါမတို့ပဲပစ္စည်းတွေပါတာလဲဆိုရင်တော့တနည်းအားဖြင့် lands and building လန်းဆန်ဘေးတင်ဆိုတဲ့ပစ္စည်းတွေကိုမှာ property လို့ခေါ်လိုက်တဲ့သဘောပေါ့နော်ပြီးတော့ရင်နောက်တစ်ခုက plan plan ကကြတော့မတို့ဘာပစ္စည်းလဲဆိုရင် plant and machinery ဒါဆိုရင် plant and machinery ဆိုတာဒီတနည်းအားဖြင့်စက်ရုံပိုင်းမှာတုံးနေတဲ့စက်ပစ္စည်းတွေပေါ့နော်အဲလိုမျိုးစက်ပိုင်းဆိုင်ရာနဲ့ပတ်သက်တဲ့အကြောင်းအရာတွေကဒါမှမဟုတ် plant ခေါင်းစဉ်လေးနဲ့ပဲတွားလိုက်တော့တယ်ပေါ့နော်နောက်ပြီးသွားလို့ရှင်ရင် equipment equipment ဆိုတဲ့အကြောင်းအရာလေးကကြတော့ other than property and plant other than property and plantproperty လည်းမဟုတ်ဘူး plan လည်းမဟုတ်တဲ့အချမ်းပစ္စည်းတွေဆိုတာတွေက equipment ခေါင်းစဉ်အောက်လေးထဲမှာဝင်သွားတယ်ပေါ့နော်ဒါဆိုရင်မတို့ကဒီလိုမျိုးအကုန်လုံး property plants and equipment ဆိုတဲ့အကြောင်းအရာကြီးကိုစုပြီးတော့မှဒါမှတို့ဒါproperty ဆိုရင် lands and building တွေပါတယ် plant ဆိုတာက plant and machinery ပါတယ် equipment ကကြတော့ property လည်းမဟုတ်တဲ့ plant လည်းမဟုတ်တဲ့တခြားသောပစ္စည်းအမျိုးအစားတွေအကုန်လုံးက equipment ခေါင်းစဉ်ထဲမှာဝင်သွားတယ်ပေါ့နော်ဒါဆိုရင်ဒီလိုမျိုး non current asset အကုန်လုံးကြီးကိုမှစုပြီးတော့မှတော့ wildlife ကတစ်ခုတည်းနဲ့ပဲရှင်းလိုက်တော့မယ် property plants and equipment လို့ဆိုပြီးတော့မှ non current asset ထဲမှာဒီအကြောင်းအရာလေးတစ်ခုတည်းကိုပဲလာပြီးတော့ထည့်လိုက်မယ်ဒီမြတန်ဖိုးတွေအကုန်လုံးကြီးကသူ့ထဲမှာလာပြီးစုပြီးအကုန်လုံးလာထည့်လိုက်တော့မှာပေါ့နော်ဒါအမားတို့ဒါအခုနောက်ပိုင်းပေါ့နော်ကိုအရင်နှုံးကတော့တခုချင်းစီခွဲပြီးတော့မှတီးခဲ့ရတယ်ဒါပေမဲ့အခုကျရင်အမားတို့ကခေါင်းစဉ်လေးတခုလေးနဲ့ပဲ non current asset ထဲမှာလာထည့်ပြရတော့မှာပေါ့နော် non current asset လို့ခေါင်းစဉ်တက်ပြီးတော့အောက်မှာ property plants and equipment လို့ရေးပြီး wildlife ကတခုလေးနဲ့ပဲလုပ်ငန်းမှာရှိနေတမြတန်ကြီးပဲ non current asset တွေအကုန်လုံးကြီးကိုတကြောင်နေနေပဲမလို့ရအောင်မလဲပြပေးရတော့မယ်ပေါ့နော်ဒါပေမဲ့ property ဆိုတာဘလို့မျိုးစားတွေပါတာ plan ဆိုတာကဘလို့မျိုးစားတွေပါတာ equipment ဆိုတာဘလို့မျိုးစားတွေပါတာလဲဆိုတာလေးကိုမတို့ဒီမှာပြောပြပေးခဲ့ပါတယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်မတို့ဒါ non current asset တွေကိုမှဒါမတို့အသေးစိတ်နှစ်မျိုးခွဲတာလေးကိုသိရမယ်ပြီးတော့ရင် tangible ပဲပြောလိုက်တယ်ပေါ့နော် tangible ပဲ non current asset တွေကိုမှမတို့အကြောင်းအရာခေါင်းစဉ်လေးတစ်ခုနဲ့ပဲဒါမတို့ wildlife figure လေးတစ်ခုနဲ့ပဲစုပြီးတော့ပဲရေတော့တယ်ဆိုတာလေးကိုလည်းသိရမယ်ပေါ့ဟုတ်ပြီနော်ဒါဆိုမတို့ဒီလိုမျိုးnan current asset တွေနဲ့ပတ်သက်ပြီးတော့မှဒါဆပြီးတော့မှပေါ့နော်လုပ်ငန်းကနေပြီးတော့ဝယ်လာတဲ့ဒါဆပြီးတော့ဒီလို nan current asset တန်ဖိုးတွေဆပြီးရှိလာတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးမှတို့ဘယ်လိုမျိုးတွေ့လို့ရနိုင်တယ်ဆိုတဲ့အကြောင်းအရာလေးကိုသွားပြပါမယ်နော်ဒါကြောင့်မှတို့ခေါင်းစဉ်လေးပြန်ပြီးတော့မှတက်ပါမယ် initial measurement
ပြောရမယ်ဆိုရင်မတို့ဒီ asset တွေနဲ့ပတ်သက်ပြီးတော့မှာပေါ့เนาะတနည်းအားဖြင့် tangible ပဲ non current asset တွေနဲ့ပတ်သက်ပြီးတော့မှာတန်ဖိုးစပြီးတော့မှာရှိလာတဲ့အကြောင်းအရာလေးဒါဥမာမတို့ဒီပစ္စည်းကိုဝယ်တာလားတမမဟုတ်ရင်ကိုယ့်ဘတာကိုတည်ဆောက်လိုက်တာလားဒီလိုမျိုးအကြောင်းအရာစပြီးတော့မှာရှိလာခဲ့မယ်ဆိုကိုယ်ဝယ်လိုက်တယ်ဆိုလို့ရှိရင်လေဝယ်တဲ့တန်ဖိုးဘယ်လောက်လဲဒီ asset ကိုစရင်ဘယ်လိုသွင်းပေးရမလဲဒါဒါရီဥမာတို့တန်ဖိုးအမောင့်တွေကိုတီးဖို့အတွက် initial measurement ဆိုတဲ့အကြောင်းအရာလေးကနေမှလေ့လာရပါမယ်။ဟုတ်ပြီနော်။ဒါဆိုရင်ပထမဦးဆုံး initial measurement မှာ2မျိုးရှိပါမယ်။ပထမတစ်ခုသည်အကယ်၍ပေါ့နော်။ဒီ asset ကိုမှတော့ဝယ်ခဲ့မယ်ဆိုရင် purchase or non current asset ။အဲ asset တစ်ခုကိုဝယ်ခဲ့မယ်ဆိုခဲ့ရှင်သူရဲ့တန်ဖိုးကိုအမတို့ဘယ်လိုမျိုးသိအောင်လုပ်ရမလဲ။နောက်နံပါတ်2နံပါတ်2ကကြတော့အမတို့ construction construction or non current asset ဒါပြောရမယ်ဆိုလို့ရှိရင် asset တစ်ခုကိုကိုကိုရိုင်းတိဆောက်ပြီးမှ၃နာမျိုးကိုပြောချင်တာပေါ့ဒါဆိုမတို့အပေါ်မှာခုနကတုန်းကပြောလိုက်တယ် property plants and equipment လို့ပြောခဲ့တယ်ဟုတ်လားဒီ property plants and equipment လို့ပြောရင်ဒါမတို့မှတ်ထားရမှာဒီပါလေ tangible non current asset တွေကိုပြောရဲဆိုတာသိရမယ်เนาะထီတွေးကင်တွေလို့ရတဲ့ asset တွေကိုပြောချင်တာအဲ့ဒီထီတွေးကင်တွေလို့ရတဲ့ asset တွေဒီလုပ်ငန်းမှာ use in operation ဘာလို့လဲဆိုလို့ရှိရင်လုပ်ငန်းမှာသုံးနေတာမျိုးပဲဖြစ်ရမယ်ပေါ့เนาะကိုယ်လုပ်ငန်းမှာသုံးတဲ့ပစ္စည်းတီဒါမှမဟုတ်လုပ်ငန်းရဲ့ပိုင်ဆိုင်တဲ့ asset တီအနေနဲ့ဒါမှမဟုတ်စင်းသွင်းတဲ့ property plants and equipment tangible non current asset တီပေါ့เนาะဒါဆိုရင်အဲ့ဒီ non current asset တီကိုမှမတို့ initial measurement မှာဒါပြောရမယ်ဆိုရင် initial measurement ဆိုတာဒီဒီပစ္စည်းတွေနဲ့ပတ်သက်ပြီးတော့မှ amount ကိုစပြီးတော့မှစရင်ဘလို့သွင်းရမလဲဆိုတဲ့အကြောင်းအရာလေးက initial measurement လို့ခေါ်လိုက်တာဒါဆိုစပြီးတော့မှဘလို့စရင်သွင်းရမလဲလို့ပြောလို့ရှင်ရင်ဒီပစ္စည်းတီဝယ်လာတာလားတမမဟုတ်ရင်ကိုကိုတိုင်းတိဆောက်ပြီးမှသုံးတာလားဒါဆို asset တစ်ခုကိုဝယ်လိုက်တယ်ဆိုရင်တော့ရှင်းတာပေါ့ဝယ်တယ်ဆိုရင်မတို့ဝယ်တဲ့ cost တွေရှိမယ်နောက်ဆက်တွဲကုန်တဲ့ကုန်ကြမ်းစည်းတွေရှိမယ်အဲ့ဒါတွေကိုမတို့သိပြီဆိုတော့မှဒီ non current asset ရဲ့အဲမာရိုကော့စ်တနည်းအားဖြင့်သူရဲ့မူရင်းတန်ဖိုးဘယ်လောက်ရှိတယ်လဲဆိုတာကိုတွက်လို့ရပြီပေါ့နောက်တစ်ခုကကျတော့ construction on non current asset လို့ပြောရင်ဒီကောင်ကကျတော့ construction လုပ်တယ်ဆိုတာကဒီ asset ကိုကိုကိုရိုင်းတိဆောက်ပြီးတော့မှသုံးတာကိုပြောချင်တာဒါဆိုကိုကိုရိုင်းတိဆောက်ပြီးတော့မှသုံးတယ်ဆိုဥပမာဒါလုပ်ငန်းတစ်ခုကပေါ့နော်ရုံးခန်း address ကိုမှတော့မှမြေရှိတယ်ဒါရုံးခန်းတီးပြီးလုပ်ပြီးတော့မှဘာလို့လဲဒါလုပ်ငန်းအဲ့ရုံးကျုံကျုံနေနဲ့ထားမယ်ပေါ့နော်ဒါဆိုရင်သူ့လုပ်ငန်းမှာရှိတဲ့မြေကြီးပိုင်နာကိုမတို့ကဘာလို့လိုက်မလဲဆိုအဆောက်အုံစောက်လိုက်မယ်အဲ့ဒီအဆောက်အုံမှာဘာလို့လိုက်မလဲလုပ်ငန်းအတွက်ရုံးငန်းတစ်ခုပေါ့နော်ရုံးငန်းထားမယ်ဒါမဟုတ်ရင်ကိုယ်တော်လုပ်ချင်းလုပ်မယ်စက်ရုံတိဆောက်ချင်းစောက်မယ်အဲ့အဲ့လိုမျိုးလုပ်ငန်းရဲ့ပေါ့နော်ပိုင်ဆိုင်တဲ့အရာကိုမှကိုကိုယ်တိုင်းတိဆောက်ပြီးတော့မှတုံးလိုက်တာမျိုးကိုဆိုရင်မတို့က construction on non current asset လို့ခေါ်ရပေါ့ဒါဆိုရင် asset တစ်ခုရဲ့တန်ဖိုးကိုစပြီးတော့စဉ်းသွင်းတော့မယ်ဆိုခဲ့ရင်တော့ initial measurement မှာဘယ်နှမျိုးရှိတယ်လဲဆိုရင်မတို့ဝယ်တာလားဝယ်တယ်ဆိုရင် purchase on non current asset ဒါမှမဟုတ်ဘူးကိုယ် guarantee ဆောက်ပြီးပို့ကိုယ် guarantee ဆောက်ပြီးသုံးတဲ့အရာမျိုးဆိုခဲ့ရင်တော့ construction on non current asset လို့ခေါ်ရပေါ့ဟုတ်ပြီနော်အဲဒါဆိုလို့ရှိရင်အမတို့ပထမဦးဆုံးအသေးစိတ်ပြန်ပြီးတော့မှလေ့လာဖို့အတွက်ပြောမယ်ဆိုရင်ကိုရီဝယ်လိုက်တယ်ဆိုတဲ့ဟာကိုစပြီးစဉ်းသွင်းဖို့ဘယ်လိုတန်ဖိုးတွေတွက်ရမလဲဘယ်လိုမှတို့တွက်ချက်လို့ရနိုင်တယ်လဲပေါ့နော်ဒါကြောင့်နံပါတ်1နေနဲ့ပြန်ပြီးတော့မှသွားပါမယ် purchase or non current asset အစမရပါချေဆောင်နန်ကာရက်အဆက်စပြီးတော့မှဘလို့စင်းသွင်းလို့ရနိုင်မလဲဆိုတဲ့အကြောင်းအရာလေးကိုပြောပြပေးမယ်။အစမရပါချေဆောင်နန်ကာရက်အဆက်စပြီးတော့မှဝယ်လာတဲ့ပေါ့နော်ကိုယ့်ရဲ့ asset တွေဆိုရင်စပြီးတော့
ပါရီရှိလမ်းလဲဆိုလို့ရှင် list price ဒါမှမဟုတ်ပထမဦးဆုံးကိုယ့်ရဲ့နံကားရဲ့ asset ကိုစပြီးတော့မှဘာလို့မှလဲဝယ်လာတဲ့သူရဲ့တန်ဖိုး list price list price ဆိုတာတနည်းအားဖြင့်လုပ်ငန်းတွားဝယ်လိုက်တဲ့အချိန်မှာဒီပစ္စည်းရဲ့ဒါမှမဟုတ် list ထဲမှာရှိနေတဲ့ price ကိုပြောချင်တာပေါ့နော်ဒါသူရဲ့ဈေးနှုန်းတစ်ခုသတ်မှတ်ထားတဲ့တန်ဖိုး list price အဲ့ဒီ list price ထဲကနေမှ minus ကိုရီကိုဝယ်တဲ့အချိန်မှာချက်ချင်းလန်ငင်း shop ပေးလိုက်တဲ့ discount ရှိမယ်အဲ့ဒါဒီ trade discount လို့ခေါ်ပါတယ် trade discount ဒီအမတို့စီးရင်လုံးဝမသွင်းပါဘူးဘယ်တွေကနှုတ်ပြရမလဲဆိုရင်အမြဲတမ်းမှတ်ထားရမှသည် list price ထဲကနေနှုတ်ပြရပါမယ်ဟုတ်ပြီနော်ဒါဆိုရင်အမတို့ဘာရလာမလဲဆိုလို့ရှင်းရင်တော့အမတို့တကယ်ငွေချေရမယ် net invoiceamount လေးကိုရှာသွားပါမယ်။ဒါဆိုမတို့ပထမဦးဆုံးဝယ်တော့မယ်ဝယ်တော့မယ် asset တစ်ခုကိုဝယ်လိုက်ရင်ဘာရှိလာပြီလဲ list price စပြီးရှိလာပြီ။အဲ့ဒီ list price ထဲကနေမှတစ်ဆင့်ဘာဝနှုတ်ပြရမှာလဲ။မတို့ trade discount နေရှိရင်နှုတ်ပြရမယ်။ဒါဆိုရင် net invoice amount ရမယ်။ဒါပေမဲ့အဲ့ဒီမှာနေမတို့ရဲ့ asset တန်ဖိုးရပြီလားဆိုတော့မဟုတ်သေးဘူး။ဒါအမတော့ဝယ်တဲ့အချိန်မှာပေါ့နော်ကိုရီနေနဲ့ asset တစ်ခုနဲ့သက်ဆိုင်တဲ့နောက်ဆက်တွဲကုန်ကြတဲ့ကုန်ကြစည်းတွေဆိုတာရှိနိုင်ပါတယ်အဲ့ဒီကုန်ကြတဲ့စည်းတွေကမှတဆင့်ဒီပစ္စည်းတွေ asset နေနဲ့တွင်းရမလား expand နေနဲ့တွင်းရမလားဆိုတော့အမတို့ကစဉ်းစားပေးရမယ်ဘလို့ရတယ်ဆို asset ထဲမှာထည့်ပေါင်းပေးရမလဲဆိုရင်တော့ဝယ်တဲ့အချိန်မှာကုန်ကြလိုက်တဲ့ delivery cost တွေရှိမယ်delivery cost တွေရှိခဲ့ရင်လည်း asset ထဲမှာပေါင်းထည့်ပေးရမယ်။နောက်ပြီးတော့လို့ရှင်းရင် in recovery ပဲ။ in recovery ပဲ tax in recovery ပဲ tax တွေဆိုရင်လည်းမတို့ရဲ့ asset တန်ဖိုးထဲမှာပေါင်းထည့်ပေးရမယ်။ဥမာမတို့ကားတစ်စီးဝယ်လိုက်တယ်ဆိုရင်ဒီကားနဲ့ပတ်သက်ပြီးမတို့အခွန်အနေပါတွေပေးရတာမျိုးတွေရှိတယ်။ဒီခုနေ့ကမတို့ပြန်မရနိုင်တော့တဲ့အခြေအနေမျိုးကိုမတို့ in recovery ပဲ test လို့ပြောခေါ်ရပေါ့နော်အဲ့လိုမျိုးတွေဆိုခဲ့ရင်တော့မတို့ပြန်မရနိုင်တော့တာဖြစ်တဲ့အတွက်ကြောင့်မလို့တခါတည်းဒီ asset ရဲ့ cost တန်ဖိုးထဲမှာထပ်ပေါင်းပေးလိုက်ရတယ်ဒါကြောင့်ဒါဒီ in recovery ပဲ test တွေရှိခဲ့ရင် asset တန်ဖိုးထဲမှာထပ်ပေါင်းပေးရမယ်နောက်တစ်ခုက installationinstallation cost တွေ installation cost တွေတက်စင်ကားတွေပေါ့နော် install လုပ်တဲ့ချိန်မှာကုန်ကြတဲ့ကုန်ကြစည်းတွေဓာတ်ရီရှိရင်လည်းမတို့ asset တန်ဖိုးထဲမှာပဲထည့်ပေါင်းပေးရမယ်နောက်ပြီးရင် DPC ကိုမတို့ကမတုံးခင်မှာ testing လုပ်ကြည့်တဲ့အရာမျိုးတွေရှိနိုင်တယ် testing ကိစ္စတွေနဲ့ပတ်သက်ခဲ့ရင်လည်း asset တန်ဖိုးထဲမှာပဲထည့်ပေါင်းပေးရမယ်နောက်တစ်ခုဒီအမတို့ professional fees professional fee ဆိုတာဒီဒီပစ္စည်းနဲ့ပတ်သက်လို့ကိုယ့်ဘက်ကမကျွမ်းကျင်တဲ့အတွက်ကြောင့်မို့လို့ကျွမ်းကျင်တဲ့သူတွေကိုခေါ်ပြီးတော့မှလောက်ခိုင်းရတာမျိုးတွေရှိနိုင်တယ်အဲ့ခါကျရင်အမတို့ကဒါ cost တစ်ခုနေနဲ့ပေးလိုက်ရတဲ့ကုန်ကြတာမျိုးတွေရှိနိုင်တယ်အဲ့ဒါမျိုးတွေဆိုခဲ့ရင်ဒါကို professional fees လို့ခေါ်ရပေါ့နော်အဲ့ဒါတွေရှိခဲ့ရင်လဲအမတို့ဘာလို့ပေးရမလဲဆိုရင်ဒီပစ္စည်းနဲ့သက်ဆိုင်တဲ့asset အနေနဲ့ပဲပေါ့နော် cost ထဲမှာပေါင်းထည့်ပေးလိုက်ရပါမယ်ဒါဆိုရင်မတို့ purchase on non current asset တည်းရေလို့ပြောရင်ဒီပစ္စည်းနဲ့ပတ်သက်ပြီးတော့မှကိုဘာလုပ်တာလဲဝယ်ပြီးတော့မှသုံးပါဒါဆိုဝယ်ပြီးတော့မှသုံးတယ်လို့ပြောရင်တော့ဘယ်လိုအကြောင်းအရာတွေရှိနိုင်လဲဆိုရင်ပထမဦးဆုံး list price ရှိမယ်ပြီးရင်ဘာကိုနှုတ်ပြရမှာလဲ trade discount နေရှိရင်နှုတ်ပြရမယ်net invoice amount ရသွားမယ်ပေါ့เนาะရလာတဲ့တန်ဖိုးကိုမှတခြားကုန်ကြတဲ့ကုန်ကြစည်းတွေဒီ asset နဲ့ပတ်သက်တဲ့ကုန်ကြစည်းတွေမှာဘာတွေရှိရင် asset တန်ဖိုးအနေနဲ့ထပ်ပေါင်းပေးရမလဲဆိုရင်တော့ delivery cost တွေနောက် in recovery bad debts တွေ installation cost တွေ testing cost တွေနဲ့ပတ်သက်တာတွေနောက် professional fees တွေပေါ့เนาะဒီလိုအကြောင်းအရာတွေနဲ့ပတ်သက်ခဲ့ရင်တော့မတို့ဘာလုပ်ပေးရမလဲဆိုရင်တော့ဒီ asset ရဲ့ cost တန်ဖိုးအနေနဲ့ထည့်ပေါင်းထည့်ပေးရမယ်။တနည်းအားဖြင့်ဒါတွေဒီဘာဖြစ်သွားတာလဲဆိုရင်တော့ asset တန်ဖိုးအနေနဲ့ဖြစ်သွားတဲ့သဘောဖြစ်တဲ့အတွက်ကြောင့်မလုပ်ပြရမယ်။ asset တန်ဖိုးထဲမှာပေါင်းထည့်ပေးလိုက်ရပါမယ်။ဒါဆိုရင်မတို့ဒီတန်ဖိုးဒီဘ
ဘာတန်ဘိုးရလာပြီလဲဆိုရင်တော့အမတို့ဆက်ဆအူဆုံးဝယ်တဲ့အတွက်ကြောင့်မို့လို့ဒီပစ္စည်းရဲ့ဘာတန်ဘိုးကိုရသွားတာလဲဆိုရင်တော့သူရဲ့မူရင်း original constable ကိုရသွားပါတယ်ဟုတ်ပြီနော်ဒါဆိုရင်တော့အမတို့ပစ္စည်းတစ်ခုကိုဝယ်ပြီးတော့မှသုံးမယ်ဆိုလို့ရှိရင်သူရဲ့မူရင်းတန်ဖိုး original cost ရလာဖို့အတွက်အမတို့စဉ်းဘယ်လိုသွင်းရမလဲဒါဆိုရင်အမတို့ဒီလိုမျိုးတန်ဖိုးကိုဒီပုံစံမျိုးဘာလို့ပြရမလဲတွက်ချက်ပြီးတော့မှသူရဲ့မူရင်းတန်ဖိုးရလာတာကိုဘာလို့ပြရတော့မှလဲစရင်သွင်းပြရပါမယ်ဟုတ်ပြီနော်ဒါဆိုရင်မတို့ initial measurement ရေလို့ပြောရင်ပစ္စည်းကိုဝယ်သုံးတာလားကိုကိုတိုင်းတည်ဆောက်ပြီးမှသုံးတာလားဝယ်သုံးနေဆိုရင်တော့မတို့အောက်မှာပြောတဲ့အတိုင်းပုံစံလေးဘာလို့ပြရမလဲသူရေမူရင်းတန်ဖိုးစရင်စသွင်းရမယ့်တန်ဖိုးကိုဒီလိုပုံစံမျိုးလေးဘာလို့ပြရမလဲတွက်ချက်ပြရမယ်ပေါ့နော်တန်ဖိုးတွေပါတယ်ပါလာမှလည်းတနည်းအားဖြင့် asset အနေနဲ့သွင်းဖို့အတွက်ဒါမှမဟုတ်ဒီပစ္စည်းနဲ့နောက်ဆက်တွဲကုန်ကြနိုင်တဲ့ကုန်ကြစည်းတွေတဲ့ကိုမှမှာပေါ့နော်ဒီလိုမျိုး delivery cost တွေပါလာခဲ့ရင် asset အနေနဲ့သွင်းပြရမယ်ဒါကြောင့်မှတို့ cost တန်ဖိုးအတွက်တဲ့နေရာမှာထည့်လိုက်ရမယ်ပေါ့နော်အပြီးရင် recoverable test တွေရှိလာခဲ့ရင် installation cost တွေရှိလာခဲ့ရင် testing တွေရှိလာခဲ့ရင် testing cost တွေပေါ့နော်ရှိလာခဲ့ရင် professional fees တွေနဲ့ပတ်သက်လာရဲ့လို့ရှိလာခဲ့ရင်ဒါဒီပစ္စည်းတဲ့တဆိုင်နဲ့အရာတွေမှာမှတဆင့်ဒါအဆက်ရဲ့မူရင်းတန်ဖိုးတွေမှာထည့်ပေါင်းပေးရပါမယ်။ဟုတ်ပြီနော်။ဒါဒီမှာတို့ပါအကြောင်းအရာကိုပြောတာလဲဆိုရင်တော့ purchase or non current asset ကိုပြောတာပါ။အဲဆိုမတို့နောက်ထပ်နံပါတ်2နောက်ထပ်နံပါတ်2ဒီ construction of non current assetဒါဆိုမတို့ဒီ asset တွေကိုမတို့သုံးတာဒီကိုဘာတာကိုတိုင်းတိဆောက်ပြီးမှသုံးတဲ့ construction or non current asset တွေရှိလာခဲ့ရင်မတို့အဲ့ဒီ asset ရဲ့တန်ဖိုးရအောင်လို့မတို့စဉ်းရင်ဘယ်လိုသွင်းရမလဲဘယ်လိုတွက်ချက်ယူရမလဲဆိုတာကိုမတို့ပြန်လို့ကြည့်ကြည့်ရအောင်เนาะဒါဆို construction or non current asset တွေလို့ပြောရင်ဒီ asset ကိုဘာလို့တာလဲကိုတိုင်းတိဆောက်ပြီးမှသုံးတာဒါဆိုရင်ကိုတိုင်းတိဆောက်ပြီးမှသုံးတယ်လို့ပြောခဲ့ရှင်မတို့ဒီနေရာမှာကိုတိုင်းဒီဆောက်လိုက်တယ်လို့ပြောတဲ့အတွက်ကြောင့်ဘာပါရမှာလဲဆိုရင်မတို့ lens ညီကြီးတန်ဖိုးပါရမယ်။ဘာလို့ဆိုတော့ကိုညီကြီးပိုင်ဆိုင်တာတော့မှအဲ့ဒီညီကြီးပေါ်မှာဘာလို့လို့ရမှာလဲဒီဆောက်လို့ရမှာပေါ့နော်။ဒါကြောင့်ဒါမှမဟုတ် lens ဆိုတဲ့အကြောင်းအရာပါမယ်။ပြီးသွားရင်ကိုတိုင်းတိဆောက်ပြီးသုံးဖို့အတွက်ဒီလိုမြေတရားတွေမြေတွေနဲ့ပတ်သက်ပြီးဝယ်ရပြူရတဲ့အခါမှာမတို့ legal fees တွေကုန်တာမျိုးတွေရှိနိုင်တယ်။တနည်းအားဖြင့်ဒါမှမဟုတ်ဒီအကျိုးဆောင်တွေပေါ့နော်ပေးရတာမျိုးရှင်းနေငှားပြီးတော့မှစာချုပ်ချုပ်ရတဲ့ကိစ္စမျိုးတွေဒါတွေရှိနိုင်တယ်ပေါ့နော်အဲ့ဒီတော့ကြောင့် legal fees တွေရှိခဲ့ရင်လည်းဒီမှာတို့ပတ်လို့ပေးရမယ်တန်ဖိုးအနေနဲ့ထပ်ပေါင်းပေးရမယ်ပြီးသွားလို့ရှိရင်နောက်တစ်ခုက site clearancesign clearance လို့ပြောတာဒီမတို့ဥမာဒီမြေကြီးမတို့မြေဝယ်လိုက်ပြီမြေရလာပြီဒါပေမဲ့အဲ့ဒီမြေအတွက်ကိုမတို့ကဘာလုပ်ဖို့လဲဆိုရင်အဆောက်အအုံစောက်ဖို့အတွက်ဆိုရင်ဒါမတို့ဒီ site ကြီးကိုဘာလုပ်ရမလဲ clear ဖြစ်အောင်လို့ဒါချုပ်ဘာလုပ်နေညှိတာမျိုးတွေစသဖြင့်ပေါ့နော်ဒီလိုမျိုး sign clearance တွေလုပ်ရမယ်ဒါမျိုးကြောင့်ကုန်တဲ့ cost တွေလည်းထည့်ရမယ်ပေါ့နော်ပြီးတော့ပြီဆိုရင်တော့ material အဲဆိုမတို့စပြီးတော့မှဒီပစ္စည်းစပြီးတော့ဒီအဆောင်ရင်စားဆောက်တော့မယ်စားဆောက်တော့မယ်ဆိုရင်မတို့လိုအပ်တဲ့ material cost တွေပါလာပြီအဲ့ဒီ material တန်ဖိုးတွေထည့်ရမယ်နောက်ပြီးတော့ရှင်လုံသမားတွေကိုခိုင်းတဲ့အတွက်ကြောင့် labor တွေကိုလာစားပေးရတာတွေပါလာပြီဒီတန်ဖိုးတွေလည်းထည့်ပေးရမယ်ပြီးတော့ရှင်ဒီလိုမျိုးမတို့စောက်ဖို့အတွက်ပေါ့နော်နောက်ထပ်ပြီးတော့မှကုန်ကြနိုင်တဲ့တနည်းအားဖြင့်ဒီလုံဒီအဆောက်အုံကိုစောက်ဖို့အတွက်ဒိုင်းရိုက်ကုန်ကြနိုင်တဲ့ direct expand နေဆိုတာလည်းရှိနိုင်တယ်ပေါ့နော်အဲ့လိုမျိုး direct expand နေရှိခဲ့ရင်လည်းအမတို့ဘာလို့ပြရမလဲထပ်ပြီးတော့မှပေါင်းထည့်ပြရမယ်အဲ့တော့ဒီလိုအကြောင်းအရာလေးကိုတော့အမတို့ဒီ construction or non current asset ကကြတော့ဒါပထမဦးဆုံးပေါ့နော်ကိုယ့်ရဲ့ non current asset ကိုမှဝယ်တာလားကိုကိုတိုင်းတိချောက်တာလားဆိုတာကိုမတို့သိဖို့အတွက်ပေါ့နော် construction ကိုကြတော့ဒါအရင်ကြီးတော့
ဟိုမေးတာမျိုးမရှိပေမဲ့ဒါမှတော့ဘဟုတုတအနေနဲ့ပေါ့နော်နောက်ပိုင်းမှာလည်းဒါမျိုးတွေကပိုလေးလိုက်ရမှာဆိုတော့ဒီမှာတခါတည်းပေါ့နော် format လေးနဲ့နည်းနည်းလေးချပြပေးခဲ့တာပါနော်အကယ်တော့မတို့လည်းပဲ tree နဲ့ပတ်သက်ပြီးတော့မှဒီအကြောင်းအရာတော့မေးလေးမေးထားမရှိပါဘူးပေါ့နော်ဒီမှာတော့နည်းနည်းလေးအကြောင်းအရာလေးဒီအရာလေးရှိတယ်ဆိုတာလေးကိုပဲမှတ်ထားပြီးခင်ရပါပြီเนาะဒီကမာရိုဒီကို level 3မှာဂျုံနိုင်တာကကြတော့ဝယ်သုံးတဲ့ကိစ္စပဲဝယ်ပြီးတော့မှသုံးတယ်ဒါကြောင့်သူ့ရဲ့ original cost တန်ဖိုးဘယ်လိုမျိုးတွက်လို့ရနိုင်တလဲဒါလေးတည်ထားရပြီဒါပေမဲ့ဆဆအူဆုံးနေနဲ့စင်းသွင်းတော့မယ်ဆိုရင်တော့နှစ်မျိုးရှိနိုင်တယ်ဆိုတာလေးကိုတည်ထားခဲ့ရပါမယ်เนาะဒါကြောင့် partition non current asset ရဲ့ construction or non current asset ရဲ့မှာ construction or non current asset တွေဒီဒါမှမဟုတ် land တွေပါမယ် legal fees တွေပါတိုင်းထည့်ရမယ် site clearance တွေ material labor တွေ direct expense တွေစသဖြင့်ဒီအကြောင်းအရာတွေရှိကြတဲ့ပုံမှာဒါမှမဟုတ်ဘာလို့ရမလဲ asset ရဲ့တန်ဖိုးကိုတွက်ချက်တဲ့နေရာမှာဒါတွေထည့်ပေးရမယ်ဆိုတာလေးကိုသိရမယ်ဒါဆိုမတို့ construction or non current asset နဲ့ပတ်သက်ပြီးတော့မှဒါမတို့ရဲ့ asset တန်ဖိုးကြီးပါဖြစ်လာပြီလေရှားလာပြီပေါ့ဟုတ်ပြီနော်ဒါဆိုရင်ဒီလိုမျိုးမတို့ initial measurement မှာမှာပေါ့နော်ဝယ်တာလားဒါကိုယ်ကိုယ်ရီဆောက်ပြီးတော့မှသုံးတာလားဆိုတဲ့အပေါ်မှာမတို့ဒီလို original cost တွေကိုတွက်ချက်ခဲ့ရတယ်အဲ့လိုတွက်ချက်တဲ့အခါမှာအောက်မှာမတို့ notes နေနဲ့ရေးပေးခဲ့ပါမယ်အဲ့လိုတွက်ချက်တဲ့အခါမှာခုနကအမတို့ပြောသလိုပေါ့နော် asset တန်ဖိုးကိုတွက်ချက်လိုက်တဲ့အခါမှာဒီနောက်ဆက်တွဲကုန်တိုင်းနဲ့ကုန်ကြစည်တီဆိုတာတွေကရှိတယ်ပေါ့ဒါဆိုအဲ့လိုမျိုးနောက်ဆက်တွဲကုန်ကြတဲ့ကုန်ကြစည်တီမှာမှာဒီကုန်ကြလိုက်တဲ့စည်ရိတ်တီ asset အနေနဲ့သွားပြပေးရမှာလားဒါမှမဟုတ်ဘူး expense အနေနဲ့ပြရမှာလား you expense အနေနဲ့ပေါ့နော်အဲ့အဲ့တလိုမျိုးကိုစဉ်းစားတဲ့အခါမှာမတို့ဘယ်လိုအကြောင်းအရာမျိုးဆိုရင်တော့ asset တွေထည့်တင်တာဘယ်လိုအကြောင်းအရာမျိုးဆိုရင်တော့ you expense အနေနဲ့ပြတင်တယ်ဆိုတာလေးကိုအောက်မှာ notes ရေးပေးခဲ့ပါမယ်နော်ဒါဆိုရင်ပထမဦးဆုံးcurrent asset ဝယ်ယူရာတွင်တစ်ချိန်တစ်ခါတာတစ်ချိန်တစ်ခါတာကုန်ကြမည်စည်ရိတ်ကိုအဆက်တန်ဖိုးတွင်ပေါင်းထည့်ပေးရမည်နံကရန်ဆက်ကိုမတို့ဝယ်ရဲဆိုတဲ့အခါမှာဒါမှမဟုတ်တစ်ချိန်တစ်ခါပဲကုန်ကြနိုင်တဲ့စရိတ်မျိုးဆိုခဲ့ရင်တော့ဘယ်တဲမှာထည့်ပေါင်းမှာလဲ asset တန်ဖိုးတွက်တဲ့နေရာမှာပေါင်းထည့်ပေးရမယ်။ဒါဆိုအိမ်ဆက်မဲ့အလိုအရာမျိုးတွေလဲခုနကမတို့ပြောခဲ့တဲ့ delivery cost တွေပြောခဲ့တယ်နော်။ဒါတော့တေကဆိုတဲ့ဒါတနည်းအားဖြင့် delivery ဒါပို့ကပေါ့နော် delivery cost တွေဆိုတာဒီမတို့ဒီပစ္စည်းကိုဝယ်လာလို့ကုန်ကြလိုက်တဲ့ဒါစရိတ်တခုဒါပေမဲ့ဒီ delivery ဒီပထမဆုံးတစ်ခါပဲကုန်တော့မှာလေနောက်ထပ်ပြီးကုန်နိုင်ကြအကြောင်းမရှိတဲ့အတွက်ကြောင့်ဒါဒီ cost တွေတစ်ချိန်တစ်ခါပဲကုန်ကြမှာဖြစ်တဲ့အတွက်ကြောင့်ကို asset ဝယ်တဲ့အချိန်မှာကုန်တဲ့ကုန်ကြစင်းနေနဲ့သူရဲ့မူရင်းတန်ဖိုးတွေမှာတော်ပေါက်ထည့်ပေးရမယ်နောက်တစ်ခု installationတက်စင်ကားတွေဆိုရည်ဒီမှာလဲဒီတိုင်းပဲဝယ်တဲ့အချိန်မှာပဲကိုဒီ installation cost ကပေးရတာနောက်ပိုင်းပေးစရာမလိုတော့ဘူးဒါကြောင့်မရီ asset တန်ဖိုးတွေမှာထည့်ပေါင်းပေးရမယ်နောက်တစ်ခု testing cost တွေဆိုတာဒီလဲဒီတိုင်းပဲကိုတာဒီပစ္စည်းကိုဝယ်လာတယ်မတုံးခင်မှာစမ်းသုံးတယ်နောက်ပိုင်းစမ်းသုံးစရာမလိုတော့ဘူးတစ်ခါပဲဒီ test လုပ်တဲ့အတွက်ကြောင့်မလို့ကုန်နဲ့ကုန်ကြစည်တီဘယ်မှာပေါင်းထည့်ပေးရမှာလဲဆိုရင်တော့ asset တန်ဖိုးတွေမှာပေါင်းထည့်ပေးရမယ်ဒါကြောင့်ဒီ asset တစ်ခုကိုဝယ်လိုက်တဲ့အခါမှာတစ်ချိန်တစ်ခါပဲကုန်ကြနိုင်တဲ့စည်မျိုးဖြစ်ခဲ့မယ်ဆိုရင်တော့ပထမအဆုံးမှာတော့ဘယ်မှာပေါင်းထည့်လိုက်တော့မှာလဲ asset တန်ဖိုးတွေမှာပဲပေါင်းထည့်ပေးလိုက်တော့မယ်ဟုတ်ပြီနော်နောက်ပြီးတော့ရင်နောက်တစ်ခုနောက်တစ်ချက်နောက်တစ်ချက်က
နံကာရက်အဆန့်နှင့်ပတ်သက်ပြီးနံကာရက်အဆန့်နှင့်ပတ်သက်ပြီးထက်ခကုန်ကြမည်ထက်ခကုန်ကြမည်စရိတ်ကိုအေးစပန်တွင်ပြရမည်ပြောမယ်ဆိုရင်မတို့ asset တစ်ခုကိုတော့ဝယ်လိုက်တယ်ဒါပေမဲ့သူနဲ့ပတ်သက်တယ်ဒါပေမဲ့နောက်တစ်ခါထပ်ပြီးကုန်ကြနေအောင်မှမျိုးကုန်နိုင်တဲ့ဇယိတ်ဖြစ်ခဲ့မယ်ဆိုရင်တော့ဒီဇယိတ်နဲ့ပတ်သက်ရင်မတို့ဘယ်မှာပဲတော့ပြပလိုက်တော့မလဲဆိုရင် you expand အနေနဲ့ပဲပြလိုက်တော့မယ်ဒါဆို example အနေနဲ့ဘယ်လိုရာမျိုးကိုပြောတာလဲဆိုရင်မတို့ insurance ဆိုတာဒီအမခံကြီးအမခံကြီးဒါမတို့ကိုလုပ်ငန်းမှာကားတစ်စီးဝယ်လာတယ်ဒီကားအတွက်မတော့အမခံထားမယ်ဒါဆိုအမခံကြီးတွင်ရမယ်အမခံကြီးဆိုတာကတစ်ခါသွင်းရုံနဲ့ဒါမတော့ပြီးသွားတာမဟုတ်ဘောเนาะဒါ6လတစ်ခါတစ်နှစ်တစ်ခါဘာလို့နေရမလဲအမခံကြီးတွေတွင်နေရမယ်အဲ့လိုမျိုးဆိုတာဖြစ်တဲ့အတွက်ကြောင့်ဒီကတော့ asset နဲ့ပတ်သက်တယ်ဒါပေမဲ့နောက်ဆက်တွဲထပ်ပြီးကုန်ကြနေအောင်မှဖြစ်တဲ့အတွက်ကြောင့်ဒါမျိုးဆိုရင်တော့ဘာပဲပြတော့မှလဲ expand အနေနဲ့ပဲပြလိုက်တော့မယ်နောက်တစ်ခု repair ပြန်ပြင်ဆင်တဲ့ဇယိတ်အာဒီပစ္စည်းကတော့ပြက်သွားပြီပြက်သွားတော့မှတော့ပြန်ပြင်မယ်ဆိုရင်ဒါကုန်ကြတာဒီနောက်တစ်ခါထပ်ပြင်ရင်လည်းပြင်ရအောင်ပါပဲဒါကြောင့်မို့လို့ repair cost တွေဆိုခရင်ပြုပြင်တာ maintenance လုပ်တာဒါမျိုးပေါ့နော်ပြုပြင်တာ repair လုပ်လိုက်တာ maintenance လုပ်လိုက်တာမျိုးဆိုခရင်တော့ဒီဟာနဲ့ပတ်သက်တဲ့ကုန်ကြစိတ်တွေဒီဘာအနေနဲ့ပဲတော့ပြရမှာလဲ expense အနေနဲ့ပဲတော့ပြပေးရမယ်ပေါ့နော်ဒါဆိုရင်မတော့ asset တန်ဖိုးတွေကိုစင်းသွင်းတာတော့မှန်နေဒါကတော့ဒီ asset နဲ့ပတ်သက်ပြီးတော့ဝယ်တဲ့အချိန်မှာပေါ့နော်ဒါကမှတော့နောက်ဆက်တွဲကုန်ကြနိုင်တဲ့ဇယိတ်တွေမှာမှ asset အနေနဲ့ပြပေးရမှာလား expense အနေနဲ့ပြပေးရမှာလားဆိုတာကိုမတော့စဉ်းစားရင်တော့ asset ကိုဝယ်တဲ့အချိန်မှာတစ်ချိန်တစ်ခါပဲကုန်ကြနိုင်တဲ့ဈေးမျိုးဆိုခဲ့ရင်တော့ asset အနေနဲ့ပဲပြပေးရမယ်မူရင်းတန်ဖိုးထဲမှာတော့ပေါင်းထည့်ပေးရမယ်ပေါ့နော်ကြေရွေးထက်ခကုန်ကြနိုင်တဲ့ဈေးမျိုးဆိုရင်တော့ဘာပဲပြ you expense အနေနဲ့ပဲပြပေးရပါမယ်ဟုတ်ပြီနော်ကြတာဆိုလို့ရှင်းရင်မတို့ဒီနေရာမှာအပေါ်မှာ asset နဲ့ပတ်သက်ပြီးတော့မှမတို့တီးခဲ့ရတဲ့အခါမှာ non current asset တွေနဲ့ပတ်သက်ခဲ့ရင်အမျိုးအစားလေးနှစ်မျိုးရှိနိုင်တယ်ဆိုတာလေးကိုတီးခဲ့ရမယ်။ tangible နဲ့ intangible နဲ့ရှိနိုင်တယ်ဆိုတာသိရမယ်။ tangible ဒီမြင်လို့ရတယ်ထိတွေ့ကြံရလို့ရတယ်intangible ဒီမြင်လဲမမြင်ရဘူးထိတွေ့ကြံရလို့လည်းမရဘူးဒါပေမဲ့ non current asset တွေခေါင်းစဉ်အောက်မှာဒီလိုမျိုးနှစ်ခုရှိတယ်ဆိုတာလေးကိုသိရမယ်အဲပြီးတော့အဓိကမတို့သွားခြင်းတဲ့အကြောင်းအရာလေးက tangible tangible ရဲ့လို့ပြောရင်အရင်တုန်းကကိုတည်နေတဲ့ပစ္စည်းတစ်ခုချင်းစီကိုအမတို့တွင်းတာမဟုတ်တော့ဘဲနဲ့ property plant and equipment ဆိုတဲ့ခေါင်းစဉ်အောက်မှာမှဒါခေါင်းစဉ်တွေတစ်ခုတည်းအနေနဲ့ပဲဖတ်လို့တော့မလဲ non current asset တွေကိုစဉ်းရင်းနေတွင်းရတော့မယ်ဟုတ်ပြီနော်ဒါဆိုရင် property ဆိုတဲ့ထဲမှာဘယ်လိုအကြောင်းအရာလေးတွေပါတာ plan ဆိုတဲ့ထဲမှာဘာလေးပါတာ equipment ဆိုတာကဘာလေးလဲဆိုတာလေးတွေပြောပြပေးခဲ့တယ်နော်ဒါဆိုမတို့ဒီ asset တစ်ခုစပြီးတော့မှဖြစ်လာဖို့အတွက်ဆိုရင်တနည်းအားဖြင့် asset ရဲ့တန်ဖိုးတွေကိုစပြီးစဉ်းသွင်းတော့မယ်ဆိုခဲ့ရင်တော့ initial measurement ကနဦးပထမဦးဆုံးအနေနဲ့ asset တန်ဖိုးတွေဘယ်လိုစပြီးတွင်မလဲအဲ့လိုတွင်တဲ့အခါမှာနှမျိုးပါချေဆော့နန်ကရန်ဆန်နဲ့ construction ရောနန်ကရန်အဆက်ဒီအဆက်ကိုကိုကဝယ်တာလားတမမုတ်ကိုကိုတိုင်းတိစားပြီးမှသုံးတဲ့အရာမျိုးလားဒီအကြောင်းအရာလေးတွေဥမာတို့ဘယ်လိုစဉ်းစားပြီးတွင်ရမလဲဒါဆိုပထမအဆုံးပါချေဆော့နန်ကရန်အဆက်ရေလို့ပြောရင်ဝယ်သုံးနေဆိုရင်တော့ဥမာတို့ကိုသူ့ရဲ့နန်ကရန်အဆက်တန်ဖိုးကိုဘယ်လိုတွင်ရမလဲ list price တဲ့ကနေထွေး discount နေရှိရင်နှုတ်ပြရမယ်ပြီးသွားရင်ပါတန်ဖိုးတွေဆက်ပြီးပေါင်းပြရမလဲနောက်ဆက်တွဲကုန်ကြနိုင်တဲ့ဈေးတွေမှာမှ asset လား expense လားခွဲပြီးတော့မတို့ asset တန်ဖိုးထဲမှာထည့်ပေါင်းရတဲ့အရာတွေဒီ delivery cost တွေရှိမယ် in recoverable debt တွေရှိမယ် installation cost တွေရှိမယ် testing တွေရှိမယ် professional fees တွေရှိမယ်ဒီလိုအရာတွေဆိုရင်မတို့ရဲ့သက်ဆိုင်ရာ asset တန်ဖိုးအနည်းငယ်ပဲပေါင်းပြီးတော့သူ့ရဲ့ original cost ကိုတွက်ပြရမယ်ပေါ့နော်ဒါဆိုရင်မတို့ဝယ်ပြီးတော့မှသုံးရတဲ့ non current asset ရဲ့မူရင်းတန်ဖိုးကြီးကိုရသွားမယ်ပေါ့
ပြီးတော့ရင်တော့မတို့ကိုကိုရိုင်းတိစားပြီးတဲ့သုံးခုအရာမျိုးဆိုခဲ့ရင်တော့ဘာတွေရှိမှာလဲ land stamp ဘိုးတွေပါမယ် legal fees day site clearance day material တွေ labor တွေ direct expense တွေပေါ့နော်ဒီနဲ့ garage နဲ့ပတ်သက်ပြီးတော့မှ construction လုပ်တဲ့အခါမှာသုံးကုန်ကြတဲ့ direct expense တွေဒီလိုအရာတွေအကုန်လုံးပါခဲ့တယ်ဆိုရင်တော့အမတို့ရဲ့ non current asset တန်ဖိုးထဲမှာထည့်ပေါင်းပေးရတော့မယ်ပေါ့နော်ဒါဒီ construction or non current asset အနေနဲ့ထည့်ရမှာပါဒါအမတို့နဲ့ဒါသိယုံနေနဲ့ဒါပြောပြပေးခဲ့တာပေါ့နော်ပုံစံတွေအများစုမှာတော့အမတို့ဒီအရာတွေတော့မပါပါဘူးနော်ဒါဆိုရင်မတို့အပေါ်မှာဒီလို asset တွေအနေနဲ့တွက်လိုက်တဲ့အခါမှာဘယ်ရာဆိုရင်မတို့ asset တွေထည့်ရမယ်ဘူးဘယ်ရာတွေဆိုရင် expense အနေနဲ့တွက်ပြရမယ်လွယ်မှတ်ထားရမှာကကြတော့ဒီ asset တွေကိုဝယ်တဲ့အခါမှာတစ်ချိန်တစ်ခါပဲကုန်ကြနိုင်နေဆိုရင်တော့ asset အနေနဲ့ပြရမယ်တကယ်၍အကယ်၍နောက်ဆက်တွဲထပ်ပြီးတော့မှကုန်ကြနိုင်အောင်မယ်ဆိုခဲ့ရင်တော့ဘာအနေနဲ့ပဲပြပြရမလဲရိုးရိုး expense အနေနဲ့ပဲတွက်ပြပြရပါမယ်ရမယ်เนาะဒါဆိုရင်ပထမဦးဆုံးကို asset အနေနဲ့စပြီးစင်းသွင်းဖို့အတွက်ဒီအကြောင်းအရာလေးတွေအမတို့ဘာလို့ပြရမလဲသိထားရပါမယ်ဟုတ်ပြီเนาะ